อากาศใจเนี่ยแถวนี้เสือเล่นมาเฮียเอาไปไหนพวกนี้เราคงพี่ได้ของประตูเลยเอาไปมุ่งสุดอายาต้องจริงใจคนนั้นรวยมากกว่าลูดี้เนี่ยนายแม่จีแล้วเอามีဒီကားလေးရိုက်ထားတော့၃နှစ်လောက်တော့ရှိပြီပေါ့เนาะအဲ၃နှစ်လောက်မှဒီယုံမှာပြိုင်မှမြင်ရတာဆိုတော့ဟိုအရင်တော့အဲဘယ်လိုမလဲအမတ်တရားရေကုန်းပြင်မြင်ရတယ်ပြီးတော့ဥစုလည်းညတတိရတယ်ပေါ့เนาะအဲ့ဇက်ကားမှာရိုက်ခဲတော့အင်ယိုခီးလည်းထွက်ခဲ့ရတာဆိုတော့လေအမတ်တရားတော့အများကြီးပါပဲဟုတ်အဲဒီဇက်ကားမှာတော့ဒါလူငယ်အကုန်လုံးပေါ့เนาะစူးစမ်းထားပြီးမှအဲဒီအခုခေတ်လူငယ်တွေပေါ့เนาะအများကြီးစူးစမ်းထားရဲဆိုရဲဟာလေး message page နဲ့ဟာလေးပေါ့เนาะပြီးတော့အဆုံးတစ်ဖက်မရောက်စေဖို့ပေါ့เนาะအဲ့လိုမျိုးလေးလူငယ်တွေရဲ့အိမ်မက်တွေကိုအကောင့်ထဲဖော်ဖို့အတွက်လည်းအပိတ်တူပေးခြင်းနဲ့ message တွေပေါ့အဲ့မှာတော့ညာတော့အမ်ကိုတောင်အမ်မကိုတောင်သူရင်းပေါ့နော်သူရင်းကိုအရန်ချစ်ဟို supporting ပေးတဲ့အမ်မင်းလေးတယောက်ဖြစ်နေပေါ့နော်တယောက်ဆောင်ထားတာပါပြီးတော့လူငယ်တွေကို supporting ပေးတာပေါ့ဟုတ်အတို့ street dancer လောကထဲမှာအစ်စင်နဲ့မခွဲချအောင်အသားရောင်မခွဲချအောင်ဘာသာမခွဲချအောင်ပေါ့အတို့ရဲ့ခံယူချက်က peace respect love and dance Lulu along to my channel Oh my dear Mwe khiyu ne le de nu ka we So ni no wa le ka bi so wa da be ba lo so lo a la zet mu ne chano so wa da live pon so so wa phit de lo chano de ke live ko da bon lo so lo phya nyak ka ma so lo da bon lo a kaung so phya aw so bi ตัวนี้ลงมาแล้วจนเราไอ้ทะชิ้นของเราหนูก็ได้ไจ่ได้อดิเมฆกองในทะชิ้นตะบู่เลยเออทะชิ้นมิตรตาฤคันซ่าอ่ะป่ะเออเราฌาลันไม่ย้ายขึ้นเนี่ยดิทะชิ้นเนี่ยเราเนี่ยยินดีเนี่ยเราไอ้ทะชิ้นของฌาลันไม่ย้ายขึ้นเนี่ยก็เงินๆตรงเนี่ยเราจะไจ่ตาสู้แล้วสู้ไปเลยเออไอ้ทะชิ้นอ่ะเราแต่ก็ตะเซ็งอยู่หมดเมียนมาษัคคุมหมดมาเมียนมาหลูမျိုးฤဖြစ်ပြီးအနောက်တိုင်းကောက်ကနေတယ်ဆိုတာအရှိုးပေါ်အရွယ်ဖုံးပြတာနဲ့အတူတူပဲ